မင်္ဂလာပါရှင်ဂျက်ကနေပြန်လဲကြိုဆိုလိုက်ပါရရှင်ဂျက်ပရိသတ်ကြီးရှင်ဒီကနေ့မှာတော့ကျမတို့အနေနဲ့ထိတ်တန်းရွေးကောက်ပွဲ10ခုအကြောင်းကိုစူးစီးတင်ပြပေးသွားချင်ပါတယ်ဒီစီးရင်မှာကျမတို့အတွက်သတင်းမကြီးခဲ့တဲ့ရွေးကောက်ပွဲတွေရဲ့ရလဒ်တွေဆိုရင်စိန်ခေါ်မှုတွေပြည်နေတဲ့အကြောင်းကိုတင်ဆက်ပေးချင်တာပါကဲအစင်းသဖြင့်စလိုက်ကြရအောင်နံပါတ်10ကနေစပြီးတော့ပြောပြပေးပါမယ်2010အမေရိကန်သမ္မတရွှေကောက်ပွဲဖြစ်ပါတယ်ရှင်ဘုရှ်မိသားစုအတွက်တော့ကျေးဇူးတင်ပွဲရပျော်ရွှင်ရမယ့်အချိန်ဖြစ်ပါတယ်ဂျော့ဂျ် W ဘုရှ် United States ရဲ့43ရောက်မြောက်သမ္မတဖြစ်လာပါပြီ2000ခုနှစ်နိုဝင်ဘာ10ရက်နေ့မနက်2မိနစ်30ဝန်းကျင်မှာသတင်းမီဒီယာတွေကနေပြီးတော့ဂျော့ဂျ် W ဘုရှ်ကိုနောက်ထပ်သမ္မတလောင်း Republican ကိုယ်စားလှယ်လောင်းအဖြစ်ကြေညာလိုက်ကြပါပြီ2000ကြာပြီးတဲ့နောက်မှာတော့ဒီရွေးကောက်ခံကိုယ်စားလှယ်လောင်းဟာဖလော်ရီဒါမှာဘုတ်2000အောက်ပဲကွာရတာရှင့်ကွာဟာချက်ကတိတ်ပြီးတော့နီးကပ်လွန်းနေခဲ့အောင်မှုလို့လဲဥပဒေအရပြန်လည်ရှည်တွက်ဖို့လိုအပ်ခဲ့ပါတယ်တရားရုံး၄-၅ခုကဒါကိုရပ်တန့်ဖို့ပါစူးစမ်းခဲ့ကြရရှင့်တလားကြာမတိကြမရေရာမှုတွေအပြီးမှာတော့ဘုရှ်ဟာအောင်နိုင်သူဖြစ်လာခဲ့ပါတယ်ဒါပေမဲ့တာလီကိုတခြားနီးနဲ့သာရည်တွက်မယ်ဆိုရင်ဂိုးဟာအောင်နိုင်သူဖြစ်နိုင်လောက်ပါတယ်နောက်ဆုံးတော့ဒီမင်္ဂလာမနက်ခင်းမှာဂျော့ဂျ် W ဘုရှ်ဟာအမေရိကန်ရဲ့43ရောက်မြောက်အမေရိကန်သမ္မတဖြစ်လာခဲ့ပါပြီကန်တီယာဟာဒီမဲရီပေါ်မှာမူတည်နေခဲ့ပါတယ်ဒါပေမဲ့အမေရိကန်တွေရဲ့ဒီမဲဆန္ဒနဲ့ရွေးကောက်ပွဲတွေအပေါ်မှာယုံကြည်ချက်တွေကလည်းကျဆင်းသွားလာပါတယ်မဲရီနဲ့ပတ်သက်ပြီးတော့ Republican တွေရဲ့စွပ်စွဲချက်တွေကလည်းမြင့်တက်လာခဲ့တာကြောင့်ဒီကနေ့မှာတော့ငင်းခုန်ဆွေးနွေးမှုတွေများစွာဖြစ်ပေါ်နေစေကိစ္စတစ်ခုပေါ့ရှင်နောက်ဆုံးတော့ George ဟာသမ္မတတန်းနှစ်ခုစာအတွက်သမ္မတဖြစ်လာခဲ့ပါတယ်ဂိုးကတော့သူ့ရဲ့နိုင်ငံရေးသမားဘဝကိုရာသီဥတုပြောင်းလဲမှုဆိုင်ရာအကြံပေးသမားအနေနဲ့ဆက်လက်ရှေ့ဆန်းနေခဲ့ပါတယ်အမေရိကန်တွေကတော့ဒီရွေးကောက်ပွဲစနစ်ပို့ပြီးတော့ထိရောက်မှုတွေရှိလာဖို့ကိစ္စနဲ့ပတ်သက်ပြီးတော့ဆက်လက်ငင်းခုန်ဆွေးနွေးနေကြစေပါနံပါတ်6အနေနဲ့ပြောပြပေးချင်တာက2008ခုနှစ်ဇင်ဘာဘွေအထွေထွေရွေးကောက်ပွဲ2008ခုနှစ်ရဲ့အလုံးလက်မဲ့64ရာခိုင်နှုန်းထိမြင့်တက်လာခဲ့တဲ့အချိန်မှာဇင်ဘာဘွေနိုင်ငံဟာဒီအာဖရိကန်နိုင်ငံကိုနှစ်ပေါင်း30နီးပါးအုပ်ချုပ်ခဲ့တဲ့ရောဘတ်မူဂါဘီရဲ့ဦးဆောင်မှုအောက်ကနေရုန်းကန်လှုပ်ရှားလာခဲ့ပါတယ်မူဂါဘီဟာနိုင်ငံရေးပြိုင်ဘက်ကောင်မော်ဂန်ဆူပင်ဂရိုင်းနဲ့ရင်ဆိုင်ခဲ့ရတဲ့ရှင်ဇင်ဘာဘွေနိုင်ငံဟာနောက်ဆုံးတော့သမ္မတအသက်အတွက်မျှော်လင့်ချက်ရှိလာခဲ့တယ်ပေါ့လေမူဂါဘီဟာနိုင်ငံရဲ့သမ္မတတွေမဟုတ်တော့ပါဘူးကျွန်တော်တို့နိုင်ငံကိုနှစ်ပေါင်း30လှုပ်ရှားစေခဲ့တဲ့အဖွဲ့အစည်းခုလည်းဖြစ်ပါတယ်အခုရလဒ်ကိုကြည့်လိုက်ရင်မနှစ်မြို့ပွဲပျက်စီးမှုအစဉ်နဲ့ရှုပ်ထွေးမှုငွေကြေးခွာချမှုတွေကိုပဲမြင်ရမှာပါရွေးကောက်ပွဲဟာတလားကြော်ကြတဲ့အထိရလဒ်ကိုမသိခဲ့ရပါဘူးဒါပေမဲ့ဆူပင်ဂရိုင်းကတော့မူဂါဘီရဲ့ဥဆောင်မှုအောက်ကနေရုန်းထွက်လာခဲ့ပါပြီအတော်လေးသေးငယ်တဲ့အင်အားနဲ့ဖြစ်ပေမဲ့လည်းသူ့ရဲ့လှုပ်ရှားမှုဟာနောက်ဆုံးစုဘူးအုံကြွမှုကိုဖြစ်စေခဲ့အောင်မလို့ထောက်ခံသူတွေကိုကြောက်ရွံ့စေခဲ့တဲ့ရှင်ဆူပင်ဂရိုင်းဟာနောက်ဆုံးနှုတ်ထွက်လိုက်ရပါတယ်ဒါနဲ့မူဂါဘီလက်ထဲမှာအာဏာကျန်ခဲ့ပါတယ်2018ခုနှစ်အထိမူဂါဘီရဲ့ကိုပိုင်ပါတီအာဏာသိမ်းခဲ့ပြီးတော့မူဂါဘီကိုဖြုတ်ချပါတယ်အိမ်နောက်မှာဒုတိယသမ္မတဖြစ်တဲ့အီမာဆင်တန်ပါဆိုမန်နာကာဝါဟာမူဂါဘီနေရာကိုဆက်ခံလိုက်တာမို့လို့သူဟာဇင်ဘာဘွေရဲ့တတိယမြောက်သမ္မတဖြစ်လာခဲ့ပါတယ်စစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူကတော့ဒီအာနာသိမ်းမှုဟာရာဇဝတ်ကောင်းလို့ကမ္ဘာတဝန်းကခေါ်နေကြတဲ့ခေါင်းဆောင်ဟောင်းကိုဥတီနေရမဟုတ်ဘူးလို့မြင်ဆိုခဲ့ပါတယ်ဒီပြောရေးဆိုခွင့်ရှိသူဟာမူဂါဘီရဲ့ကူညီထောက်ပံ့သူတွေကိုစီးပွားရေးနဲ့လူမှုရေးဆိုင်ရာခန်းစားရမှုတွေအပေါ်မှာအပြစ်တင်ခဲ့ပါတယ်နံပါတ်၈အနေနဲ့ပြောပြပေးချင်တာက2014ခုနှစ်တူရကီဒေသဆိုင်ရာရွေးကောက်ပွဲများဒီဟာရီကမြူနစ်စပယ်ရွေးကောက်ပွဲတွေဖြစ်ပါတယ်နောက်တော့ဆန္ဒခံယူပွဲတွေအဖြစ်ကြီးမားလာခဲ့တဲ့ရှင်ဒီဟာရီအကုန်လုံးကပြီးခဲ့တဲ့ရက်သက်တပတ်လများစွာအတွင်းမှာအကျဉ်ပြတ်ခြောက်ဆောင်မှုနဲ့ပြက်ပြားခြင်းတို့ရဲ့ဆွဆွဲချက်တွေရဲ့တက်ရောက်မှုကြောင့်ဖြစ်ပါတယ်သူယုံမှရှိနေခြင်းတွေမှာအကျဉ်ပြတ်ခြောက်ဆောင်မှုတွေဖြစ်ခဲ့တယ်လို့သတ်မှတ်ကြပါတယ်အဲကနေပြီးတော့ဒီမိုကရေစီပြက်စီးလွန်ယွင်းလာပြီးတဲ့နောက်မှာအစိုးရကိုစန့်ကျင်တဲ့မိပွားတွေတောက်လောင်လာခဲ့ပါတယ်2013ခုနှစ်မှာတော့ဆန္ဒပြမှုတွေထပ်ပြီးတော့ဖြစ်လာခဲ့ပါတယ်အစ္စတန်ဘူမှာတောက်ကြရနေမနက်9နာရီမေလ31ရက်နေ့မှာတူရကီသမ္မတသမိုင်းတစ်လျှောက်အကြီးမားဆုံးလူမှုအုံကြွမှုဖြစ်လာခဲ့တဲ့ရှင်ဘရက်ဆစ်တွေကိုရပ်တန့်စေခဲ့ရပါတယ်လာပိုင်းတွင်းမှာပဲအဲဒိုဂွန်ဟာသမ္မတရွေးကောက်ပွဲမှာမုန်တိုင်းတစ်ခုလိုလှုပ်ရှားခဲ့ပြီးတော့သူ့ရဲ့အာဏာကိုရယူသွားခဲ့တာဖြစ်ပါတယ်ရှင်နံပါတ်92006ခုနှစ်မက္ကစီကန်အထွေထွေရွေးကောက်ပွဲ
ပရိသတ်များရှင်မက္ကဆီကိုမှာတော့2006ခုနှစ်မှာအငင်းပွားပွဲရာရွေးကောက်ပွဲဖြစ်ခဲ့ရတာမို့လို့နိုင်ငံရေးအကြက်တဲဟာနောက်ကနေလိုက်လာခဲ့ပါတယ်။ဒီရွေးကောက်ပွဲဟာအတော်လေးရှင်ပြိုင်မှုပြင်းထန်ခဲ့ရပါ။အမျိုးသားလှုပ်ရှားမှုပါတီကိုယ်စားလှယ်လောင်းဖြစ်တဲ့ကက်ဒတိုနီနိုဟိုဆယ်ဟာသူ့ရဲ့ပြိုင်ပွဲဖြစ်တဲ့အန်ဒရီမန်နူလိုပတ်စ်အိုပရက်တိုကို 0.58 အသားနဲ့အနိုင်ရရှိခဲ့ပါတယ်။လိုပတ်စ်အိုပရက်တိုနဲ့သူ့ရဲ့ဒီမိုကရက်တစ်တော်လှန်ရေးပါတီကတော့ဒီရလဒ်ကိုခုခံငင်းဆိုလိုက်တဲ့ရှင်ဖက်ဒရယ်ရွေးကောက်ပွဲခုံရုံးကနေပြီးတော့မဲရီကိုပြန်လည်ရေးတွက်ဖို့ကိုလည်းညှင်းဆိုခဲ့ပါတယ်။ခေဒီတိုရဲ့အနိုင်ရရှိမှုကိုကြေညာခဲ့ပေမဲ့လိုပတ်စ်အိုပရက်တိုရဲ့ပါတီကတော့တစ်နှစ်လုံးနိုင်ငံရေးလှုပ်ရှားမှုကိုရန်နာခဲ့ရမျိုးမရှိခဲ့ပါဘူးရှင်။နံပါတ်6အနေနဲ့ထပ်ပြီးတော့ပြောပြပေးချင်တာက2020ရုရှားသမ္မတရွေးကောက်ပွဲဖြစ်ပါတယ်ရှင်။စာဂိတ်ဒီဂါနာစကီအဖမ်းခံရပြီးတဲ့နောက်မှာဒီရွေးကောက်ပွဲဟာအတော်လေးစူပူလာခဲ့ပါတယ်။စီဗလာနာတီကာနိုစကန်ယာကတော့သူမယောက်ျားအတွက်တက်လန်းဖို့ဆုံးဖြတ်ခဲ့ပြီးလက်ရှိသမ္မတလူကာရှန်းကိုစန့်ကျင်ခဲ့ပါတယ်။အဲ့လူကတော့ဥရောပရဲ့နောက်ဆုံးအာဏာရှင်အဖြစ်သတ်မှတ်ခံထားရသူပါ။ဒီလိုကိုအဓိကပြိုင်ဘက်အဖြစ်ကျွန်တော်သဘောမထားပါဘူး။ခမည်းဟာကျွန်တော်ရဲ့အဓိကပြိုင်ဘက်ဖြစ်ဖို့တနာစရာကောင်းလွန်ပါတယ်။သူမဘာရီလုံနေမှန်းတော့တေချာတိဖို့မပေါ်ပါဘူး။လူကာရှန်ကိုဟာ1994ခုနှစ်ကလေးကသမရဖြစ်ခဲ့ပြီးတော့80ရာခိုင်နှုန်းနဲ့သမရသက်တမ်း6နှစ်ကြာနေခဲ့တဲ့သူဖြစ်ပါတယ်။ဒါပေမဲ့တီကာနိုစကန်ယာရဲ့နောက်လိုက်တွေကတော့ဒီသမရကိုစန့်ကျင်ခဲ့ပါတယ်။သူရင်းနာမကပဲနဲ့ EU, UK, ကနေဒါနဲ့တခြားနိုင်ငံတွေကလည်းရလဒ်ကိုငင်းဆန်ခဲ့ကြရရှင့်ဘယ်လာရုနိုင်ငံအပေါ်ကိုတရားဝင်ပိတ်ဆို့မှုတွေရှိနေပြီးတော့ဥရောပကောင်စီဥက္ကဋ္ဌရှောင်မီရှယ်ကလည်းစူပူအောင်ကြွမှုတွေအတွက်ဆွဆွဲချက်တွေရှိခဲ့ပါတယ်။နောက်ပြီးတော့ဆိုးရွားတဲ့ဖိနှိပ်မှုတွေနဲ့ရွေးကောက်ပွဲလိမ်လည်မှုတွေရှိခဲ့ကြကြောင်းမလို့ငင်းခုန်စန့်ကျင်မှုတွေများပြားခဲ့ရပါတယ်။တီကာနိုစကိုင်ရာကတော့လီတူရေးနီးယားကိုပြပါထွက်ခွာခဲ့ရမလို့နောက်ဆုံးရလဒ်ကတော့လေထဲမှာကျန်ရစ်ခဲ့ရှာပါတယ်။လူကာရှန်ကိုကသူ့ကိုဖမ်းချုပ်ခဲ့ပါတယ်။သူတို့ကတော့ဥရောပရဲ့ကာလရှည်ကြာလွန်လာတဲ့ဒီခေါင်းဆောင်ကိုပြန်မရောက်လာဖို့မျှော်လင့်နေကြပါတယ်။နံပါတ်5 2009ခုနှစ်အီရန်သမရရွေးကောက်ပွဲပရိသတ်များရှင်မိုဟာမူအဟမန်ဂျီရီယာဟာတခြားကိုယ်စားလှယ်လောင်း3ယောက်နဲ့သူ့ရဲ့ဒုတိယသမ္မတသက်တမ်းမှာပြင်ဆိုင်ခဲ့ရပါတယ်။မီရာဟူစိန်မိုဆာဗီကိုတော့သူ့ရဲ့ပြိုင်ဘက်ကောင်တစ်ယောက်လို့မြင်နေခဲ့ပါတယ်။သူကမဲ 33.86 ရာခိုင်နှုန်းသာရရှိခဲ့တာဖြစ်ပါတယ်။ပထမစိန်ခေါ်သူမီရာဟူစိန်မိုဆာဗီကတော့ညစ်ပတ်တဲ့လှဲ့ကွက်တီးလုပ်ခဲ့ပြီးတော့သူဟာဒီမဲဆန္ဒခံယူပွဲမှာနောက်ဆုံးအနိုင်ရရှိသူအဖြစ်ပြောဆိုခဲ့ပါတယ်။တနအီအကြမှာတော့မိုဟာမူအဟမန်ဂျီရီယာကနေပြီးတော့သူအနိုင်ရရှိရာဖြစ်တယ်လို့ကြေညာခဲ့ပါတယ်။မိုဟာမူအဟမန်ဂျီရီယာဟာရွေးကောက်ပွဲမှာ 62.63 ရာခိုင်နှုန်းနဲ့အနိုင်ရရှိခဲ့ရာဖြစ်ပါတယ်။ဒါပေမဲ့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မတင်ကာမှုတွေလည်းရှိနေခဲ့ပါတယ်။အကုန်လုံးအမှားပါပဲ။လူတိုင်းလည်းသိပါတယ်။ဒါပေမဲ့ကျွန်တော်တို့ဘာမှလုပ်လို့မရပါဘူး။လူတိုင်းသိတာပါပဲ။ဒါပေမဲ့ဘာမှလုပ်လို့မရသလိုပြောင်းလဲလို့လည်းမရပါဘူး။ဘာလို့လဲဆိုတော့ဒီလူ့အဖွဲ့အစည်းမှာကြောက်ရွံ့မှုတွေပြင်းထန်နေလို့ပါ။မီရာဟူစိန်မိုဆာဗီကိုထောက်ခံသူတွေဟာလမ်းတွေပေါ်ထွက်ပြီးတော့အကြီးမားဆုံးနဲ့ဖျို့ဖျဲနိုင်လာတဲ့ငင်းစံမှုတွေပြုလုပ်ခဲ့ပါတယ်။ဒီအီရန်ရဲ့လူလူအုံကြွမှုကနေပြီးတော့ Iranian Green Movement လို့ခေါ်တွင်ခဲ့ကြရဲ့ရှင်။တချို့သောသူတွေကငါမဲဘယ်ရောက်သွားသလဲဆိုတဲ့ sign board ကိုကင်ဆောင်ပြီးတော့ဆန္ဒပြကြပါတယ်။တချို့ကတော့အစိုးရဟာရွေးကောက်ပွဲမှာမဲခိုးခဲ့တယ်ဆိုပြီးတော့စွပ်စွဲကြပါတယ်။ရွေးကောက်ပွဲအုံကြွမှုနဲ့ထောက်ခံသူတချို့ဖမ်းဆီးခံခဲ့ရပါတယ်။မိုဆာဗီကိုရိုင်းလည်းနေအိမ်အကျယ်ကျုပ်ကြာခံခဲ့ရပါတယ်။ဒီကနေ့မှာတော့ထောက်ခံသူတွေဟာပြန်လည်ဖွဲ့စည်းဖို့အတွက်ဆက်လက်တောင်းဆိုနေကြဆဲပဲဖြစ်တယ်ရှင်။နံပါတ်4အနေနဲ့ပြောပြပေးချင်တာက2009ခုနှစ်ကင်ညာအထွေထွေရွေးကောက်ပွဲဖြစ်ပါတယ်။ပရိသတ်များရှင်အစောပိုင်းတုန်းကတော့လိမ္မော်ယောင်ဒီမိုကရက်တစ်လှုပ်ရှားမှုကောင်ဆောင်ဖြစ်တဲ့ရိုင်လာအိုဒင်ဂါကရွေးကောက်ပွဲကိုဦးဆောင်နေခဲ့ပါတယ်။မကြခင်မှာလက်ရှိမဲဝေကပါကီကမဲ 46.400 ခိုင်နှုန်းနဲ့လိုက်မီသွားခဲ့အောင်မလို့အိုဒင်ကကိုအနည်းငယ်ကြော်လွန်သွားခဲ့ပါတယ်။ဒါပေမဲ့ဒီရလနဲ့ပတ်သက်ပြီးတော့ကြီးမားတဲ့ငင်းခုန်မှုတွေဟာကပါကီရဲ့ဒုတိယသက်တမ်းမှာပို့ပြီးတော့ဆိုးရွားလာခဲ့ပါတယ်။အဲနောက်မှာတော့လူမှုမငြိမ်မသက်အုံကြွားမှုတွေနိုင်ငံတော်ဖြစ်ပွားခဲ့ပြီးတော့လူရပေါင်းများစွာတေကြေခဲ့ပြီး6သိန်းခန့်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။ဒီလိုအုံကြွားမှုတွေက2လကျော်ကြာမြင့်ခဲ့ပြီးရဲ့နောက်ဆုံးမှာတော့ကင်ညာရဲ့အရေးတော်ပုံအဆုံးသတ်ချိန်ရောက်သွားပါတော့တယ်။အိုဒင်ကနဲ့ကပါကီရိုးကတမယိုးကြမဟုတ်တဲ့အပေးယူလုပ်ခဲ့ပြီးတော့အာနာကိုမျှဝေခဲ့ကြပါတယ်။အခြေအနေတွေက2008ခုနှစ်အစောပိုင်းမှာနောက်ဆုံးရှင်းလင်းနိုင်ခဲ့ပါပြီ။အစိုးရပိုင်းဆိုင်ရာစီးလုံးညီညွတ်သွားခဲ့ပါပြီ။နိုင်ငံအနေနဲ့တည်ငြိမ်ညှိနှိုင်းမှုအပြုမူတွေနောက်မှာတော့ကပါကီဟာသမရဖြစ်လာခဲ့ပြီးအိုဒင်ကကတော့နိုင်ငံရဲ့နှစ်ပေါင်း40ကျော်အတွင်းမှာပထမအုံဆုံးဝန်ကြီးချုပ်ဖြစ်လာခဲ့ပါတော့တယ်။
နံပါတ်3အနေနဲ့ပြောပြပေးချင်တာက2018ခုနှစ်ဗင်နီဇွဲလာတမရရွှေကောက်ပွဲဖြစ်ပါတယ်။အမေရိကန်နိုင်ငံ14နိုင်ငံမှဒီရလက်ကိုအတိမတ်မပြုခဲ့ပါဘူး။အနီးကရှင်ပြိုင်မှုတွေအပြီးအောက်ပွဲခံမှု9နှစ်ကြာနောက်မှာတော့မတူရိုဟာနောက်ထပ်ရွှေကောက်ပွဲတစ်ခုလည်းရောက်နေခဲ့ရပါပြီ။အရင်တစ်ခေါက်နဲ့မတူပဲရလက်ကအကျိတ်နဲ့မဟုတ်ခဲ့ပါဘူး။မတူရိုကတော့ 68.8% ဂိုင်းလုံးနဲ့အတိုက်ခံပါတီကဟန်ရီဖယ်ကိုနီနဲ့ဂျော်ဖီယာဗီတူတူကိုအနိုင်ရရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဖယ်ကိုနီကတော့မူမမှုများစွာကိုကိုးကားပြီးတော့ဒါနဲ့ပတ်သက်လို့လိမ်လည်မှုတွေရှိနေတယ်လို့ပြောကြားခဲ့ပါတယ်။အမျိုးသားလွတ်တော်ကတော့မဒူရိုရဲ့အဖွင့်ပွဲနေ့မှာပဲနိုင်လိုမင်းထပ်ပြုတ်တဲ့သူလို့ကြေညာခဲ့ပြီးတော့ဒီဟာကမဒူရိုကိုထောက်ခံသူကြားမှာတော့အလုံးမဖြစ်ခဲ့ပါဘူး။ဂွေဒိုနဲ့ထောက်ခံသူတွေကတော့ထိန်းချုပ်လို့မရခဲ့ပါဘူး။ဒီလူဟာသူ့ကိုယ်သူကြားဖြတ်သမရလို့ခေါ်ပြီးတော့ဒီအကာရန်တွေပေါ်တက်ဖို့ကြိုးစားခဲ့ပါတယ်။နိုင်ငံတော်လုံးချုပ်ရေးတွေကသူတို့ဒီအဆောက်အအုံနဲ့ဝင်တာကိုတားဆီးဖို့ကြိုးစားခဲ့ကြပါတယ်။ဗင်နီဇွဲလာရဲ့သမရအရှုပ်တော်ပုံဟာအတော်လေးပြင်းထန်ခဲ့ပါတယ်။ဂွေဒိုကတော့ဖမ်းဆီးခံခဲ့ရပြီးတော့ဒီကနေ့မှာတော့မဒူရိုဟာသမရဖြစ်လာခဲ့ပါပြီ။ပထမတော့ကျွန်မမဲမပြီးခဲ့ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လုံးဝမယုံကြည်ခဲ့လို့ပါပဲ။ပရိသတ်များရှင့်နံပါတ်1အနေနဲ့ပြောပြပေးချင်တာက2004ခုနှစ်ယူကရိန်းသမ္မတရွေးကောက်ပွဲဖြစ်ပါတယ်။ဗီတာယန်နိုကိုဗစ်နဲ့ဗီတာယူချန်ကိုတို့ကြားခါတိမှုတွေရှိခဲ့ပါတယ်။ယူချန်ကိုကတော့လုံးချင်ခံရမှုကနေလွတ်မြောက်လာခဲ့သလိုဒိုင်အောင်စင်ပွိုင်းစနင်းကိုလည်းခံခဲ့ရပါတယ်။စုံစမ်းစစ်ဆေးချက်တွေအရာတော့ဒီအစိတ်ကိုစပွဲပေါ်ကထမင်းနဲ့ထည့်ထားခဲ့ရဖြစ်ပါတယ်။သူဟာပြန်လဲကောင်းမွန်လာခဲ့ပေမဲ့ဒီရွေးကောက်ပွဲဟာဆက်လက်ပြီးအကြီးတန်းနေဆဲပါပဲ။လုံခြံမှု၊လိမ်လည်မှုနဲ့အတုလုံးမှုတွေကြောင့်ရွေးကောက်ပွဲရလဒ်တွေဟာအပြိုင်ဆိုင်ဖြစ်နေခဲ့ပါတယ်။ရုရှားရဲ့ထောက်ခံချက်တွေနဲ့ပဲယန်နိုကိုဗစ်ဟာအနိုင်ရရှိသူဖြစ်လာခဲ့ပါတယ်။ရက်သက်တပတ်ပေါင်းများစွာစန့်ကျင်တဲ့သူတွေဟာခရွေရဲ့လွတ်လပ်ရေးမြေလွတ်ပေါ်မှာစုယုံပြီးတော့လိမ်မော်ရောင်တွန်းလှန်မှုကိုလှုပ်ရှားခဲ့ပါတယ်။နိုင်ငံတော်ဝန်လုံးရဲ့ငြင်းဆန်လှုပ်ရှားမှုတွေကို Orange Revolution လို့ခေါ်ကြပြီးတော့ရလဒ်ကတော့ပြောင်းလဲခြင်းမရှိဘဲနဲ့ယန်နိုကိုဗစ်ပြန်လဲမဲဆန္ဒခံယူပွဲမှာအရှုံးပေးခဲ့ရပါတယ်။ဒီတစ်ချိန်မှာတော့ယူချန်ကိုကအနိုင်ရရှိခဲ့ပြီးတော့ယန်နိုကိုဗစ်ကတော့2010ရွေးကောက်ပွဲမှာသမ္မတဖြစ်လာခဲ့ပါတယ်။ဒါပေမဲ့တက်တန်းကအနည်းငယ်တိုးခဲ့ပြီးတော့ဒါဟာ2014ခုနှစ်ယူကရိန်းနိုင်ငံစုပူအောင်ကျွားမှုကြောင့်ဖြစ်ပါတယ်။ပါလီမန်အဖွဲ့ဝင်တွေမှယန်နိုကိုဗစ်အားဖယ်ရှားပို့ဆုံးဖြစ်လိုက်ပြီးတော့သမ္မတအားသူ့ရဲ့တာဝန်တွေကိုဆက်လက်တာဝန်ထမ်းဆောင်နိုင်ခွင့်မရှိကြောင်းကြေညာခဲ့ပါတယ်။ထိဆုံးတစ်ခုကိုမပြောပြခင်မှာဒီတစ်ခုကိုကျမကကြားဖြတ်ပြောပြပေးသွားပါမယ်။2019ခုနှစ်ဘိုလီဗီးယန်းအထွေထွေရွေးကောက်ပွဲဖြစ်ပါတယ်။အယ်ဘိုမိုရယ်လစ်ဟာအနိုင်ရရှိသူကိုကြီးညာခဲ့ပြီးတော့သူနှုတ်ထွက်ကြောင်းပြောကြားခဲ့ပါတယ်။နောက်တစ်ခုကတော့2006ခုနှစ်အီတလီအထွေထွေရွေးကောက်ပွဲဖြစ်ပါတယ်။ဆယ်ဘိုပါလူစကိုနီအတွက်နောက်ထပ်အရှုပ်တော်ပုံတစ်ခုပါပဲ။2016ခုနှစ်အမေရိကန်သမ္မတရွှေကောက်ပွဲဒီမှာလုံးဝအောင်နိုင်သူရှိသလိုလုံးဝရှုံးနိမ့်သွားတဲ့သူတွေလည်းရှိပါတယ်။2016ခုနှစ်မှာမှားယွင်းမဲပေးမှုအရှုပ်ထုတ်တွေအတွက် Trump ကတောင်းဆိုမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်မှာတော့အနိုင်ရရှိခဲ့ပါတယ်။ဟုတ်ကဲ့နောက်ဆုံးနံပါတ်1အနေနဲ့ပြောပြပေးချင်တာက1896ခုနှစ်အမေရိကန်သမ္မတရွှေကောက်ပွဲဖြစ်ပါတယ်။ပရိသတ်များရှင့်အမေရိကန်ကတော့အများကြတဲ့ရွေးကောက်ပွဲတွေရှိနေတယ်လို့ထင်ရတာပါပဲ။ဒါပေမဲ့ဒီတစ်ခုကတော့လုံးဝကိုထူးဆန်းတဲ့ဖြစ်ရပ်တစ်ခုဖြစ်ပါတယ်။ဘာလို့လဲ။ Republican Rutherford B. Hayes နဲ့ Democratic Samuel J. Tilden နှစ်ယောက်လုံးကိုအောင်နိုင်သူအဖြစ်ကြေညာခဲ့ကြပါတယ်။ Tilden ဟာ184မဲအသာနဲ့ဦးဆောင်ခဲ့ပေမဲ့လို့ Florida Louis Sayana နဲ့ South Carolina ကမဲတွေကတော့တဖြည်းဖြည်းမြင့်တက်လာနေခဲ့ပါတယ်။နှစ်ပါတီလုံးကဒီတာဝန်ကိုထမ်းဆောင်ဖို့တောင်းဆိုခဲ့ကြပြီးတော့ဘယ်သူရွေးချယ်ခံရမလဲမသိသေးပါဘူး။ရလဒ်ကိုညှင်းဆန်ပြီး Republican တွေဟာ Democrat တွေကိုမဲမောင်ခိုကိစ္စတွေအတွက်စွပ်စွဲခဲ့ကြပြီးတော့ Democrat တွေဟာ Hayes ကိုသမ္မတအဖြစ်လက်ခံသဘောတူဖို့တကယ်လို့ Republican တွေဟာတောင်ဘက်ပြည်နယ်တွေစီကပြည်နယ်တပ်ဖွဲ့ခေါ်လာခဲ့မယ်ဆိုရင်ဒီတောင်ဘက်ကလူမဲတွေဟာ Democrat တွေရဲ့ထိန်းချုပ်မှုကိုရှာသွားရင်စသဖြင့်ကိစ္စတွေအပြီးပြန်လည်တည်ဆောက်ရေးခေတ်ဟာနောက်ဆုံးတော့အဆုံးသတ်သွားခဲ့ပြီးတော့ Hayes ဟာသမ္မတအဖြစ်အနိုင်ရရှိခဲ့ပါတယ်ဒီလူမျိုးခွဲခြားမှုနဲ့မဲဆန္ဒဆန့်ကျင်ပွဲတွေဟာနောက်ကလိုက်လာခဲ့ပါတယ်။ဒီလို1889ခုနှစ်အတွင်းမှာအပေးယူကိစ္စတွေအဖြစ်လူသိများကြပြီးတော့တချို့သောသမိုင်းပညာရှင်တွေကတော့တင့်တော်တဲ့နာမည်ပေးဖို့ထက်တစ္ဆာဖောက်အကြီးစားဆိုတဲ့ဇာတ်ကပို့ပြီးတော့တင့်တော်တယ်လို့ပြောကြားခဲ့တာဖြစ်ပါတယ်ရှင်။ပရိသတ်များရှင့်ကျမရဲ့ဒီရွေးကောက်ပွဲဆိုင်ရာစူးစီးတင်ပြချက်ကိုဘယ်လိုထင်မြင်မိပါသလဲ။ထင်မြင်ချက်ကို comment မှာလိုက်ရောက်ရေးသားပေးကြပါအောင်ရှင့်။ဒီဗီဒီယိုကိုလည်းအစမအဆုံးတိုင်းကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးထူးတင်ရှိပါတယ်ရှင်။